2020တော့စကားတွေကဒီနေ့ထိတော့မယ်ကျွန်တော်တို့လူငယ်တွေလူငယ် brand ထဲမှာဘာမီဆိုင်တဲ့ Saver app ကိုတော်တော်များများသိပြီးသားပဲဖြစ်မှာပါလွန်ခဲ့တဲ့2020တော့ pocket လေးတစ်ခုရှိတယ်ကျွန်တော်ဒီထဲမှာဘာမီဆိုင်က founder ကိုမင်းတစ်ဆန်နဲ့ Saver app က creation director ကိုအောင်စီဖြိုးတို့ကသူတို့ဘော်ဒါတွေအချင်းချင်းကအမေးအဖြေတွေလုပ်ရင်းနဲ့ပေါ်ပေါ်ရီမောမောပြောရတဲ့ pocket လေးတစ်ခုရှိတယ်တော့ဒီ pocket လေးထဲမှာဗျာကိုမင်းစစ်ဆန်ဘာမီဆိုင်ကိုဘယ်လိုမျိုးစပြီးတော့တည်ထောင်ခဲ့တာလဲကျော်စီဘက်ကကော်စီဖြိုးက creation director အနေနဲ့ဘယ်လိုမျိုးစပြီးတော့လုပ်ဖြစ်ခဲ့တာလဲဆိုတဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ street fashion ဘက်ကိုစိတ်ဝင်စားတဲ့ကျွန်တော်တို့လူငယ်တွေကျွန်တော်တို့လက်ပိုင်းတွေအတွက်ဗျာဘယ်လိုမျိုး mindset တွေနဲ့ဒါကိုတို့ကပေးလုပ်ခဲ့တာလဲဘယ်လိုမျိုး message တွေပေးသွားလဲဆိုတာကိုကျွန်တော်ဒီ pocket လေးထဲမှာလူငယ်ဆက်ဆံပို့ပေါ်ပါလေးပြောရတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်ဗီဒီယိုအများကြီးမရှိပါဘူးမိနစ်40လောက်ပဲကျွန်တော်ဒီ full video ကျွန်တော် YouTube channel မှာကျွန်တော်အရင်ဆုံးပြင်ပေးထားပေးပါမယ်နောက်ပြီးတော့ကျွန်တော်ဒီဘက်မှာလည်း episode 1 to 4အမမို့1 to 5လောက်နေနဲ့ကျွန်တော် split တွေပြန်ခွဲပြီးတော့ကျွန်တော်ပြန်တင်ပေးထားမှာဖြစ်ပါတယ်အားလုံးပဲအားတော့ကြည့်ကြပါတက်တာပါ